စာဘာနာလွင်ပြည့်ရဲ့အမဲလိုက်ကွင်းပြမှာအောင်မြင်မှုရာဂိုင်းနှုန်းအမြင့်ဆုံးကဘယ်အကောင်ဖြစ်မလဲလူအများစုကတောအုပ်ရဲ့ဘရင်ချင်းသေးလို့ထင်ကြပေမဲ့တကယ်တော့ချင်းသေးတွေရဲ့အမဲလိုက်အောင်မြင်မှုက30ရာဂိုင်းနှုန်းပဲရှိပါတယ်ကမ္ဘာအဆိုးအဝါဆုံးအမဲလိုက်ဆက်ရုပ်တွေလို့တောင်တင်စားရတဲ့ဒီအကောင်တွေကတော့ခြေချလိုက်တာနဲ့80ရာဂိုင်းနှုန်းကျော်သားကောင်ကိုအမိအရာဖမ်းဆီးနိုင်ကြပါတယ်သူတို့ကတော့အာဖရိကတော်ရိုင်းခွေးတွေပါကြီးလိုက်ရင်တော့ခွေးအစွန်းအကွက်လေးတွေနဲ့ချစ်စရာလို့ထင်ရပေမဲ့သူတို့ဟာစာဘာနာရဲ့အမောင်ဆုံးအိမ်မက်ဆိုးတွေကတခုပါဒီနေ့ဥဟန်တာတိမ်မန်ကနေသူတို့ရဲ့သွေးအင်လွန်တဲ့စစ်ဗျူဟာတွေရဲ့နောက်ွယ်ကအမှန်တရားတွေကိုဖွင့်ချပေးသွားမှာပါချင်းသေးတွေကတားကောင်ကိုရုံးကန်မနေနိုင်အောင်လေဘင်းကိုအရင်ဆုံးကိုက်ညစ်ပြီးအသက်ရှူချက်သေဆုံးစေပါတယ်ဒါပေမဲ့ကြော်ရိုင်းခွေးတွေမှာတော့အဲ့ဒါလိုညှာကြမှုမျိုးလုံးဝမရှိပါဘူးသူတို့ကတားကောင်ကိုမောဟိုက်ပြီးလဲကျသွားတဲ့အထိမမောမပန်လိုက်လံအမဲလိုက်ပြီးတာနဲ့တားကောင်အသက်ရှင်လျက်မျက်လုံးပွင့်လျက်သားအသိစိတ်ရှိနေတော့မှလေအုပ်စုလိုက်ဝိုင်းဝန်းကြိုက်ဖဲစားတော့ကြတာပါဒါနဲ့လှီးဖြတ်တယ်လို့မျိုးမိနစ်ပိုင်းအတွင်းမှာတင်တားကောင်ရဲ့ဘိုင်းနဲ့အသားတွေကိုအရှင်လက်လက်ဖဲ့စားပစ်ကြတဲ့အတွက်တားကောင်ဟာသူတို့ကိုယ်တိုင်အစားခံနေရတဲ့နာကျင်မှုကိုအပြည့်အဝခံစားရင်အသက်ပြောက်သွားရတာဖြစ်ပါတယ်သူတို့ဟာဟာရီနာတွေလိုအချင်းချင်းအစာလုပ်ပြီးကြိုက်ခဲတတ်တဲ့စီကံမဲ့တွေလည်းမဟုတ်ကြပါဘူးတော်ရိုင်းခွေးတွေကစာဘာနာရဲ့စီကံအရှိဆုံးမာဖီးယားဂိုင်းတွေပါအမဲလိုက်လို့အစာရလာပြီဆိုရင်အမဲလိုက်ကွင်းပြင်ကိုမလာနိုင်နဲ့အုပ်စုတွေကကလေးငယ်လေးတွေကိုအရင်ဆုံးစိတ်ကြိုက်စားခွင့်ပေးပါတယ်ပိုပြီးထူးဆန်းတာကအမဲလိုက်ရင်တန်ရာရလို့ကြံခဲ့တဲ့အုပ်စုဝင်တွေအတွက်အသားတွေကိုပါဇက်ထင်းငုံယူလာပြီးတော့လှိုင်ငူထဲရောက်မှပြန်အံကျွေးတတ်တဲ့အထိအချင်းချင်းတန်ရောစင်ကြီးမားကြတာပါရန်သူအတွက်ငရဲကန်းဖြစ်ပေမဲ့မိသားစုအတွက်တော့သွေးသစ္စာအပြည့်ရှိတဲ့တရားဝါတွေပါနောက်ပြီးသူတို့ရဲ့ကိုယ်တွေကချင်းသေးတွေဟာရီနာတွေထက်သိငယ်ပေမဲ့အုပ်စုအင်အားနဲ့ဆိုရင်တော့ဘသူ့ကိုမှမကြောက်ရပါဘူးသူတို့ရဲ့နေမြေထဲမှာဟာရီနာတွေဝင်လာရင်အုပ်စုလိုက်သွေးအေးအေးနဲ့ဝိုင်းဝန်းတက်ဖြတ်တတ်တယ်လို့ချင်းသေးမတွေကိုတော့အစာလူဖို့အတွက်စိန်ခေါ်ရဲတဲ့တတ်တည်ရှိပါတယ်စာမနာလင်ပြေမှာကြော်ရိုင်းခွေးအုပ်စုရဲ့ဥဒံကိုကြားလိုက်ပြီးဆိုရင်ဘယ်တရားဝါမဆိုအသက်ဘေးကလွတ်အောင်ပြေးဖို့ပြင်ဆင်ကြရပါတော့တယ်ရုပ်ပိုင်းဆိုင်ရာချစ်စရာကောင်းမှုနာကွယ်မှာဒီလိုမျိုးစနစ်တကျနဲ့သွေးအင်းလုံးနဲ့လူသက်သမားအမှုအကျင့်တွေရှိနေတာဟာတဘာဝတရားရဲ့ဆန့်ကျင်ဘက်အလှတရားတစ်ခုပါပဲတင်ရောတကူကောင်းမဆန်မေမိသားစုအပေါ်သစ္စာရှိပေမဲ့တားကောင်အပေါ်ရက်ဆက်တတဲ့ဒီတော်ရိုင်းခွေးတွေရဲ့တဘာဝကိုဘယ်လိုချင်လဲကောမန့်မှာပြပြပေးခဲ့ပါအောင်နော်ဒီလိုထူးဆန်းတဲ့တော်ရိုင်းကအမောင်ချမ်းတွေအကြောင်းကိုထပ်သိချင်ဥအန်တာတိတ်မန်ကို subscribe လုပ်ထားဖို့လည်းမမေ့နေအောင်နော်ဒါဆိုရင်တော့နောက်ထပ်ဗီဒီယိုတွေမှာပြန်ဆုံတွေ့ပါမယ်ရှင်